โอเคညီကိုတို့အားလုံးပဲမင်္ဂလာပါနော်စကားတူ supply chain နဲ့ကနေအားလုံးကိုကြိုဆိုလိုက်ပါတယ်နော်ဒီနေ့ကတော့ဒီ IMO ဆက်နဲ့ကြော်လာမိတ်ဆက်ပေးမယ်နော်ဒီဆက်ကတော့ဒီကာဗွန်ကောက်တဲ့ဆက်ပေါ့ဗျာနော်ဒီမင်ခံကောက်တဲ့ဆက်ပေါ့နော်အမှန်ဆိုကျွန်တော်တို့တူရေးတော့မယ်ဆိုရင်တော့ကျွန်တော်တို့ပုံကိုမင်ခံနဲ့လက်နဲ့တစ်ခါပြန်ဆွဲယူရတာပေါ့နော်ဒီမဲ့ဒီဆက်ရှိရင်တော့10မိနစ်ကနေ10စက္ကန့်လောက်ပဲကျွန်တော်တို့အချိန်ကိုတုံးပြီးကျွန်တော်တို့အလွယ်တကူကျွန်တော်တို့ဒီမင်ခံကောက်လို့ရတာပေါ့နော်အချိန်တက်တာစီတော့ဗျာနော်ဒါတော့ IMO set လို့ခေါ်တာပေါ့နော်โอเคဒီထဲမှာကျတော့ဒီပါမလဲပေါ့နော်ပြီးတော့အသုံးပြုတဲ့နေကဘယ်လိုမျိုးကျွန်တော်တို့အသုံးပြုရမလဲဆိုတော့ပါတွေလိုအပ်မှဆိုတော့ဒီနေ့တစ်ခုချင်းစီကိုကျွန်တော်လည်းတင်ဆက်ပေးမယ်ပြီးတော့အသုံးပြုတဲ့နေကိုလည်းအသေးစိတ်လေးကျွန်တော်လည်းတင်ဆက်ပေးမယ်ဗျာနော်โอเคပါထဲမှာပါရစီဝင်ကျွန်တော်အတူတင်လာကြည့်ရအောင်ဗျာနော်ဒီထဲမှာကျတော့ဆက်တစ်လုံးလောက်ဒီပါတာပေါ့နော်အဲ့တော့ကပ်ပုံကောက်တဲ့ဆက်ပေါ့နော်ဒီအောင်တေးလေးပေါ့နော်ဒီကျွန်တော်အားသွင်းထားဆရာမလို့ဘူးပေါ့နော်ဒီကောင်တော့ဒီကျိုးမဲ့ပေါ့နော်ကျွန်တော်ယူတော့ရရပါတော့အပြင်ဘက်မှာကျွန်တော်တူရေးမဲ့ပါဆိုတော့တခြားနဲ့ရမယ်လို့နေတယ်ပါတော့မှဆိုရင်တော့အဆင်ပြေရပြန်နော်ဒီမိတ်တူဆက်လက်မလို့ဒီကောင်တလုံးနဲ့ပဲကျွန်တော်ပုံတကူပုံလွယ်တကူကူလို့ရတာပေါ့နော်အသွင်းကြိုးတစ်ခုပါမယ်နော်ဒီကောင်တော့ဒီထိုင်းစီကောင်ပဲနော်ပြီးတော့ထောက်ပေါ့နော်ဒီဆက်ထဲတဲ့အထောက်ဝတ်တစ်ခုလောက်ပါတာပေါ့နော်ပြီးတော့ဒီစာရောတစ်ခုပါပေါ့ဒါတော့ဒီအသုံးပြုတဲ့နေရောပေါ့နော်ဆယ်ကိုဘယ်လိုမျိုးဒီဖွင့်မလဲလို့ပေါ့နော်ပြီးတော့ညီကိုတို့ကြီးချင်းဆရာမလို့ကျွန်တော်လာပြောပြမယ်နော်ဒီကောင်တော့ထောက်လာတာဒီကြာပြီပေါ့ညီကိုတို့နော်ဒါပေမဲ့ကျွန်တော်ကတော့ခုမှအလောက်ကပြန်စားတယ်ဆိုတော့ခုမှကျွန်တော်ကတလာတင်ဆက်ပေးတော့ပေါ့နော်โอเคကျွန်တော်တို့အသုံးပြုတဲ့နေကတော့နော်ဒီဆက်ဖွဲ့မဆိုရင်ဒီကောင်ဒီမှာခလောက်စီးတာပေါ့နော်ဒီကောင်ကိုကျွန်တော်တို့နှိုက်မယ်နော်တောင်းစကားလောက်ဒီလိုအတန်ပေါ်ပြီဆိုရင်တော့ဆက်ကပွေပြီနော်ဆက်ပွေပြီဆိုရင်တော့ကျွန်တော်တို့ဒီအဖောင်းကိုဒီဖွဲ့မယ်ဆိုရင်တော့ဒီမှာခလောက်ရှိတာပေါ့နော်ဒီပယ်နဲ့ညာပေါ့နော်ဒီမှာတစ်ခုပေါ့နော်အဲ့မှာကျွန်တော်တို့တူနှိုက်မယ်နော်ပြီးမှဒီမှာကျွန်တော်တို့တက်လာဖွဲ့ယူရမှာနော်ဒီလိုမျိုးနော်မင်္ဂန်ဘလို့ထည့်ရမလဲဆိုတော့ဒီမှာကျွန်တော်ပြရမယ်နော်မင်္ဂန်ကတော့ဒီလိုplastic လိုမျိုးမရဘူးเนาะဒါတော့တယောက်မင်္ဂန်ပေါ့နော်တယောက်မင်္ဂန်လည်းတုံးပြလို့ရတယ်ဒီ USA မင်္ဂန်လည်းညီကိုတော့ဒီတုံးပြလို့ရတာပေါ့နော်ဒါပေမဲ့ဒီလိုplastic လိုမျိုးတဖြစ်နေရအောင်ပေါ့နော်ဒီလိုစက်ကူဆိုရတော့မရအောင်နော်ဆက်နဲ့ညီကိုတို့ကပေါ်လာကောက်လို့မရဘူးပေါ့နော်တုံးပြတဲ့နေတော့ဒီလိုမျိုးထားပါနော်ဒီစာရွက်အဝါကတော့ဟိုဘက်ချမ်းမှာကျွန်တော်တို့ထဲမှာဆိုထဲလိုက်เนาะပြီးတော့ကျွန်တော်တို့ဟိုဘက်ကိုဒီဆွဲထောက်လိုက်မယ်เนาะပြီးတော့ဟိုဘက်ကောင်နဲ့ဒီဆဲနဲ့ညီလေးထားမှာเนาะပြီးတော့ဒီအဖောင်းကျွန်တော်တို့ဒီပိုက်လို့ရပြီเนาะဒီလိုအစဲရဖြစ်နေရပြီเนาะဒါတော့အနေရအောင်ပေါ်နေဆိုရင်တော့တခုမဟုတ်တခုကဒီစာရွက်တဲ့ပါခေါင်းနဲ့လိုက်လိုမျိုးဖြစ်တော့ပါเนาะကျွန်တော်တို့မင်္ဂန်ကိုထဲပြီးရင်ဒီဘက်ကမီအစမ်းရအောင်တဖြစ်နေရမယ်เนาะโอเคပြီးတော့ကျွန်တော်တို့ပေါင်းဘယ်လိုကူးရမလဲဆိုတော့ဒီမှာကျွန်တော်ပြရမယ်เนาะဒီနောက်ဖုန်းတစ်လုံးနဲ့ပေါ့နော်ဒီ app ဒီ software တစ်ခုပေါ့နော်pinte เนาะဒီကောင်တစ်ခုကိုညီကိုတို့ဒါလို့ပြန်ဆွဲယူရမယ်เนาะဒီ Play Store လေးစီလဲ Google Play မှာလေးစီရပါတော့โอเคဒီ app ထဲကိုကျွန်တော်ဝင်လိုက်မယ်เนาะဒါတော့ကျွန်တော်ချိန်ထားပြီးပြီเนาะဒါเนาะတုံးချင်းတော့အစဝင်မှာဆိုရင်တော့ဒီမှာတော့ဆက်နဲ့သူပြန်ချိန်ခိုင်းမယ်เนาะကျွန်တော်တို့ချိန်မဲ့နေတော့လွယ်ပဲเนาะဒီမှာ Bluetooth စီးတာပေါ့နော် Bluetooth ကျွန်တော်တို့ဖုန်းက Bluetooth ကျွန်တော်တို့ဒီဖွေးပေးရအောင်မယ်เนาะပြီးတော့ဒီကောင်ရဲ့ဒီ account number ကိုကျွန်တော်တို့ရှာတို့ချိန်ပေးရအောင်မယ်เนาะလွယ်ပဲเนาะချိန်တဲ့နေတော့လွယ်ပဲ Okay ကျွန်တော်တို့ပုံကူးလို့မယ်ဆိုရင်တော့ဒီမှာနိုင်မယ်เนาะဒီတူဆက်ပုံစံနဲ့ရှိရနော်ဒီမှာနိုင်မယ်เนาะပြီးတော့ဒါကျွန်တော်တို့ set ထဲမှာရှိတဲ့ဒီတပ်ပုံနဲ့ပေါ့နော်ကျွန်တော်တို့ကြိုက်တဲ့ပုံတစ်ပုံဒီယူလာလို့ရနော်ဒီကနောက်ပုံနဲ့ကြတော့ဒီကနောက်ပုံလို့ဆိုရင်တော့ကျွန်တော်တို့တူရေးတော့မှဆိုရင်တော့ကျွန်တော်တို့လက်နဲ့ကောက်မှဆိုရင်တော့မညီဘူးပြန်နော်ဒီကောင်တော့ line တွေတက်ရမယ်နော်ပြီးတော့အလုံးနဲ့ရမှာလေလုံးဝဒီလုံးနဲ့ရမှာဒါမှကျွန်တော်တို့ထိုးလို့တင်အဆင်ပြေအောင်ပေါ့နော်ကျွန်တော်တို့ဒီလက်နဲ့ကောက်မှဆိုရင်လည်းပါတယ်ပဲလေပယ်တယ်မျိုးစီရပါတော့ကျွန်တော်တို့ဆက်နဲ့ကောက်မှဆိုရင်လုံးဝတေချာအောင်ကျွန်တော်တို့ရအောင်ပေါ့နော်โอเคကျွန်တော်ဒီအောင်ကတော့နော်ဒီဆက်ကပ်ပုံကတော့နော်ဒီမင်္ဂန်ကောက်တဲ့ဆက်ကတော့ရှက်ပုံစံလေးကောက်လို့ရတယ်ဒါမှမဟုတ်ကောက်ကြပုံစံနဲ့လေးညီကိုတို့
ဒီလာကောက်လို့ရတာပေါ့နော်တော်လေးကိုအဆင်ပြေတော့ပေါ့နော်ဒီပုံတူတွေပါတယ်ဒီလာကောက်လို့ရတာပေါ့နော်โอเคတပုံတော့ကျွန်တော်ရွေးလိုက်မယ်နော်ဒီ9ပုံတပုံတော့ရွေးလိုက်မယ်ဒီနေ့ကနဲ့ဒီမှာတော့ဒီရွေးစားတော့တုံရှင်တို့ပြန်ချမ်းယူလို့ရတာဘယ်လောက်ထိယူမလဲပေါ့နော်ဒီမှာကျွန်တော်တို့ဒီซูมလို့ရတာပေါ့နော်ဒါတော့စာရော့ပေါ့နော်ဒါတော့ဒီစာရော့အပြည့်ပေါ့နော်ဒီမှာစီးရပင်နာမှာထားမလို့ဆိုတော့ဒီမျိုးဒီလောက်လို့ရတာနော်ပြီးရင်တက်ပေါ်မှာပင်းဆိုတဲ့နေရာကျွန်တော်နှိပ်ပြရအောင်နော်ပြီးတော့ဒီမှာချက်နိုင်မယ်ဒါဆိုတော့ပုံထော်လာပြီနော်မကြောက်နော်ခဏပဲကျွန်တော်တို့လက်နဲ့ကောက်မှာဆိုရင်တော့အနည်းဆုံးတော့10မိနစ်လောက်နော်ဒါတော့10စက္ကန့်တော့မပြည့်ဘူးနော်ဒီ9စက္ကန့်လောက်ဆိုပြီးပြီအရန်ကိုဒီအဆင်ပြေရပါတော့โอเคကျွန်တော်တို့ထောက်မယ်ဆိုရင်တော့ဒီလိုမျိုးပြရပြီးတော့ဒီမှာဒီဘက်မှာကျွန်တော်ဖွင့်ဒီလာဖွင့်ကြည့်နော်အိုးဒီမှာနော်ပြရနော်လုံးဝ share ပဲနော်ဒါဆိုကျွန်တော်ကော်ပူလိုက်ပြီးရင်ဒီပုံကိုကျွန်တော်ဒီကတ်ထည့်လို့ရတယ်နော်ဘာမှဒီလောက်ဆရာမလိုဘူးနော်လုံးဝအဆင်ပြေတယ်နော်အဆင်ပြေဒီဆက်ကတော့ဈေးလည်းမကြီးဘူးနော်ဈေးကတော့2000နဲ့ဒီ900လောက်ပဲရှိတယ်နော်3000တော့မပြည့်ဘူးနော်မိုးပဲဗျာနော်တုံးချင်းတော့ဆက်ဝင်စာမဲမှာယူချိန်တော့ကျွန်တော်လည်းဆက်သွယ်ပြီးမှာယူလို့ရပါတယ်ဒီအောက်ကဗီဒီယိုမှာကျွန်တော်ရဲ့ဒီ Messenger လေးနဲ့ကျွန်တော်ရဲ့ဒီအကောင့်လေးနဲ့ကျွန်တော်ချထားပေးလိုက်မယ်နော်ပြီးတော့ဒီထိုင်းနိုင်ငံအတွင်းတဲ့ပစ္စည်းများလိုအပ်ပဲဆိုရင်ကျွန်တော်စီကုန်းနဲ့14နဲ့ရေးမှာယူလို့ရပါတယ်เนาะကျွန်တော်ကတော့အကောင်လုံးကိုပို့ပေးတော့ပါเนาะအဲရောက်ငွေရှေ့စနစ်နဲ့လေးတည်ရတယ်ဗျာเนาะ